ကျွန်တော်တော့စော်နာတို့ဆိုပဲဗျာကျွန်တော်မေတ္တာသမီးလေးကိုချစ်လို့လို့ကျွန်တော်အမနဲ့မိတ်ဆွေတကယ်ကျွန်တော်အမအရင်ခါကြည့်ပါဗျာခပ်ပါရင်ဘာလို့ညာကြဆီမပြေဘူးတဲ့ကျွန်တော်မကျွန်တော်မေတ္တာကနေပြီးတော့ချီးမွမ်းတဲ့ဖခင်ကိုဆက်ပြီးပါလို့ပါတယ်ဗျာကျွန်တော်တို့လက်ပတ်ပါလေးတာအပြပါသစ္စာတရားကိုနားတော်တာဆွေးနွေးပါဦး